ထိုင်းမြန်မာနယ်စပ်မဲဆောက်မြို့မှာအဆုတ်နာရောဂါဖြစ်ပွားတဲ့လူနာတွေပိုတိုးလာတာတွေ့ရှိရတယ်လို့သိရသည်နယ်စပ်ဒေသမြဝတီခရိုင်မှာရှိတဲ့ရွှေကုတ်ကိုမြို့မှာလက်တရောဓာတ်မှန်ရိုက်စစ်ဆေးခဲ့တဲ့လူနာတရတဝက်ခန့်ဟာအဆုတ်ရောဂါဖြစ်ပွားနေတာတွေ့ရှိရတယ်လို့ဆိုပါတယ်။ကူးစက်ပြန့်ပွားလာနိုင်ပွဲရှိတဲ့အဆုတ်ရောဂါကိုသတိထားကြဖို့မဲဆောက်မြို့ဆေးရုံညွှန်ကြားရေးမှူးကကျန်းမာရေးအရာရှိတွေကိုတိုက်တွန်းလိုက်ပါတယ်။မြန်မာနိုင်ငံကဝင်ရောက်လာသူတွေနဲ့ထိတွေ့ဆက်ဆံနေရတဲ့ဝန်ထမ်းတွေအနေနဲ့လည်းနှာခေါင်းစည်းတွေတတ်ထားကြဖို့သူကအကြံပေးလိုက်ပါတယ်။မြန်မာနိုင်ငံမှာအဆုတ်ရောဂါအရင်နှစ်ကထက်ပိုများနိုင်တယ်လို့လည်းသူကခန့်မှန်းပါတယ်ဒီကူးစက်မှုတွေဟာနှစ်စဉ်လို့တွေ့ရတဲ့အတွက်ထိတ်လန့်တကြားမဖြစ်ကြဘူးလဲသူကပြောပါတယ်မွန်ပြည်နယ်ဘီလီမြို့မှာရန်ကုန်မော်လမြိုင်အဝေးပြေးကားလမ်းရေကြီးနှိမ့်နေတာကြောင့်ကားအစီးရေ300ကျော်ပိတ်မိနေတယ်လို့လူမှုကယ်ဆယ်ရေးလုပ်သူတွေကပြောပါတယ်ရေကထက်လျှော့သွားတယ်လက်ရှိကကားကြီးတွေတော့ပေးဖြတ်နေပြီခီးတဲ့တင်ကားတွေကုန်ကားတွေပေးဖြတ်နေပြီကားလေးတွေတော့ရေမလွတ်သေးလို့ပေးမဖြတ်သေးဘူးဒီညတောင်ကြရေထက်မကြရင်မနေ့ကကားသေးတွေပေးဖြတ်မယ်ပိတ်မိနေတဲ့အိမ်စည်းကားတွေကားသေးတွေခီးတဲ့တင်ကားကလူတွေကိုလူမှုကူညီရေးအဖွဲ့တွေအလှူရှင်တွေကထမင်းထုတ်လူလန်းနာတွေရှိတယ်လို့လဲဆိုပါတယ်ဘီလီမျိုးပေါ်ရက်ကွက်၅ခုရေကြီးနှိမ့်နေပြီးလူ200ကျော်ကယ်ဆယ်ရေးစခန်းတွေကိုရွှေ့ပြောင်းထားရတယ်လို့ဆိုပါတယ်ဘီလီမြစ်ဘေးကရွာရှိရွာလောက်ရေကြီးနှိမ့်နေတယ်လို့လူမှုကယ်ဆယ်ရေးလုပ်နေသူတွေကပြောပါတယ်အကြမ်းဖက်ဗမာစစ်ကောင်စီမိုးလေဝသနဲ့ဇလဗေဒဦးစီးဌာနထုတ်ပြန်ချက်မှာတော့ဘီလီမြစ်ရေဟာမြို့ရဲစိုးရိမ်ရေးအမှတ်ထက်နှစ်ပေကျော်နေတယ်လို့ထုတ်ပြန်ထားပါတယ်ရေကြီးနေတာကြောင့်မြဝတီမဲဆောက်တောင်ရင်မြစ်နေရာကတရင်နယ်ကြားဆောင်တက်ဂိတ်ဝင်းတွေတဲကတရုတ်လောင်းကစားရုံတွေကုန်စီကူးတန်းနဲ့လေဂိတ်တွေအလုံးရနာထားပြီးနေရာရွှေ့ပြောင်းနေရတယ်လို့တရင်နယ်ကြားဆောင်တက်ဂိတ်ဝင်းထဲမှာနေထိုင်တဲ့အလုံသမားတအူးကပြောပါတယ်ထိုင်းမြန်မာနယ်စပ်ကရင်ပြည်နယ်မြဝတီမြို့မှာတောင်ရင်မြစ်ရေတက်လာတာကြောင့်မြို့ပေါ်ရက်ကွက်လေးခုရေလွှမ်းပြီးနယ်စပ်မှာကုန်စီကူးတဲ့လေဂိတ်တွေလည်းရပ်ဆိုင်းနေတယ်လို့မြဝတီမြို့ခံတွေကပြောပါတယ်။ရက်ကွက်တွေတဲ့ရေလွှမ်းနေတာကြောင့်ဒေသခံဘေးလွရာရွှေ့ပြောင်းနေကြပြီလို့လုံခြုံရေးအယအမိမဖော်လို့တဲ့မြို့ခံတအူးကပြောပါတယ်မြဝတီစိုးရိမ်ရေးအမှတ်နဲ့တရက်ပင်ဂိတ်တို့တဖန်းပင်ဂိတ်တို့ပေါ်ရေတော့တော်တော်လေးဝင်နေပြီလေရွှေ့ပြောင်းတဲ့ရေဘေးဒုက္ခတွေတွေရှိနေပြီလက်ရှိဒီရွှေ့ပြောင်းမှုတော့စနေပြီမြဝတီမြို့တောင်ဘက်ဒေါနာတောင်နန်းနယ်စပ်တလျှောက်မိုးအဆက်မပြတ်ရွာနေတာကြောင့်အထက်ပိုင်းဝေါ်လာစုကလီမြို့တစ်ဘက်ကနေတောင်ရင်မြစ်ထဲတောင်ကြရေးအချိန်နဲ့စီးဝင်လာပြီမြို့ထဲမှာရေကြီးနေတာလို့မြဝတီမြို့ခံကပြောပါတယ်။မြဝတီကနေရန်ကုန်ကိုကုန်စီပို့ဆောင်နေတဲ့လုံခြုံရေးအယအမိမဖော်လို့သူအမျိုးသမီးတဦးကလည်းလက်ရှိရေကြီးရေရှမ်းပြီးလမ်းပိုင်းတွေပျက်စီးနေတာကြောင့်ထိုင်းမြန်မာနယ်စပ်ကကုန်ကားတွေရပ်တန့်နေတယ်လို့ပြောပါတယ်။အခုဒီထုတ်ကော်ကိုလန်းကမြေသားတဝက်ကွန်ကရစ်လမ်းတဝက်တောင်ကျရေးစင်းတော့လမ်းကလေမြေသားတွေပြိုပြီးလမ်းပြတ်တာတွေရှိတယ်ပြီးတော့ဝတ်ထနေတော့ကားနစ်တာတွေနဲ့ဆိုတော့လေကုန်ကားတွေကရက်ကုန်ပြီးကားလေးနဲ့ကုန်တွေဘာအန်ဘက်ကိုပြန်ခွဲပြီးတည်နေရတယ်ကာစီနိုဝင်းတွေတဲ့ရေဝင်ကုန်ပြီးကာစီနိုတွေလည်းပိတ်ထားတယ်ကားတွေဆိုင်ကယ်တွေအခုမနဲ့ကြည့်တော့ရေမြုပ်နေပြီးမတိလိုက်ကြဘူးလေဂိတ်တွေအကုန်ရက်ထားရတယ်ထိုင်းဘက်ချမ်းကကုန်တွေလှေမကူးတော့ဘူးကရင်နယ်ခြားဆောင်တက်ဂိတ်တွေရေမြုပ်နေပြီးမြဝတီမြို့ရေကြီးနေတဲ့အခြေအနေနဲ့ပတ်သက်ပြီးကရင်ပြည်နယ်လုံခြုံရေးနဲ့နယ်စပ်ရေးရာဝန်ကြီးဘုံမူကြီးမင်းကျော်သူကိုတယ်လီဖုန်းဆက်သွယ်မေးမြန်းပေမဲ့ဖုန်းမဖြေပါဘူးဆက်သွယ်ရေးလမ်းကြောင်းတွေပြတ်တောက်နေတယ်လို့ဒေသခံတွေနဲ့ခီးသွားလာသူတွေကပြောပါတယ်တိန်စီရဲ့မြို့အခြေဆိုင်အကျန်းဖက်စစ်ကောင်စီအမြောက်တပ်တရင်အမှတ်330တီဒုတထုခရိုင်ကြိုက်ထုံမြို့နယ်ပြင်းကြိုးကုန်းကျေးရွာအုပ်စု120မမလက်နက်ကြီးအကြိမ်ပေါင်းများစွာပစ်ခတ်ခဲ့ပါသည်ပစ်ခတ်မှုကြောင့်အသက်31နှစ်အရွယ်မျိုးသမီးတဦးနှင့်အသက်64နှစ်အရွယ်ဖခင်ဖြစ်သူထိခိုက်ဒဏ်ရာရှိခဲ့ပါသည်ဖခင်ဖြစ်သူသည်စိုးဝါးစွာထိခိုက်ဒဏ်ရာရရှိခဲ့သောကြောင့်အရေးပေါ်ဆေးကုသမှုခံယူရန်နှိစက်ရာဒေသခံစည်းကမ်းတစ်ခုသို့အမြန်ပို့ဆောင်ခဲ့ရပါသည်ဤပစ်ခတ်မှုကြောင့်နေအိမ်တစ်လုံးလည်းထိခိုက်ပျက်စီးခဲ့ပါသည်အကျန်းဖက်စစ်ကောင်စီတပ်များသည်ပြင်းကြိုးကုန်းကျေးရွာအုပ်စုအတွင်းသို့လက်နက်ကြီးများမကြာခဏပစ်ခတ်လေးရှိသည်ဟုဒေသခံများကဆိုပါသည်။တိန်စီရဲ့မြို့အခြေဆိုင်အကျန်းဖက်စစ်ကောင်စီအမြောက်တပ်အမှတ်330တီ
ရှစ်ဆက်တမမလက်နက်ကြီးသုံးလုံးကိုဒုတထုခရိုင်ကြိုက်ထုံမြို့နယ်ခရွေးကြီးရွာအုပ်စုရှိရွာတရွာထဲသို့ရန်တမ်းပစ်ခတ်ခဲ့ပါသည်လက်နက်ကြီးနှစ်လုံးသည်ရွာသားတဦးဤအိမ်ရှိတွင်ကြားရောက်ပောက်ပွဲသွားပြီးအသက်22နှစ်အရွယ်မျိုးသမီးတဦးထိခိုက်သေးဆုံးသွားခဲ့ပါသည်လက်နက်ကြီးကြားရောက်ပောက်ပွဲချိန်သည်အိမ်ထဲတွင်ရှိနေကြပြီးကြေဆများလွင့်စင်မှုကြောင့်ထိခိုက်ဒဏ်ရာများရရှိခဲ့ပါသည်စစ်ကောင်စီဘက်မှခရွေးကြီးရွာအုပ်စုအတွင်းသို့နက်နက်ကြီးရန်တမ်းပစ်ခတ်မှုများပြုလုပ်သောကြောင့်ထွက်ပြေးတိမ်းရှောင်နေရသောဒေသခံများရွာသားများပုံမှုများပြလာခဲ့ပါသည်ထိုဒေသခံများသည်စားဝတ်နေရေးအခက်အခဲများစွာနှင့်ရင်ဆိုင်ကြုံတွေ့နေရပါသည် KAU ထိန်းချုပ်နယ်မြေပိတ်ထဝဲခရိုင်တပ်မဟာလေးနယ်မြေတင်းနှာဤမြို့နယ်နယ်ဆက်စခန်းတစ်ခုဖြစ်သည့်မိုးကားဖော့စခန်းမှအကြမ်းဖက်ဗမာစစ်ကောင်စီတပ်တို့ဆွန့်ခွာသွားပြီးမောတောင်တွင်အင်အားပြန်လည်စုတည်ဟုပိတ်ထားဝယ်တာဝန်ရှိသူကပြောသည်။ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တော်လှန်ရေးပူးပေါင်းတပ်ဖွဲ့ဘက်မှပိတ်ဆို့တိုက်ခိုက်မှုများရှိသည့်အတွက်ပြီးခဲ့သည့်ဇွန်လအတွင်းကထိုင်းမြန်မာနယ်စပ်ပွိုင်3000တပ်စခန်းကိုအကြမ်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်များဆွန့်ခွာကအလားတူမောတောင်၌အင်အားပြန်ဖြည့်နေခြင်းလည်းရှိကြောင်းဘရိုဆော့ဖိုဆိုးဝင်းကဖြည့်ဆွက်ပြောသည်ပြီးခဲ့သည့်ဇွန်လ14ရက်နေ့တွင်28နှစ်ကြာတက်ဆွဲခဲ့သည့်တနင်္လာရီမြို့နယ်ရှိအောင်တာဝရဝိတူရေးတပ်စခန်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နှင့်တော်လှန်ရေးပူးပေါင်းတပ်ဖွဲ့ဘက်ကတိုက်ခိုက်သိမ်းပိုက်ပြီးနောက်တနင်္လာရီမြစ်ဘေးတွင်အင်အား60ခန့်ရှိသည့်ကြောက်လုံးကြီးစခန်းမှစစ်ကောင်စီတပ်ဖွဲ့ဝင်များစခန်းဆုတ်ခွာပြီးပူလောမျိုးရှိတပ်စခန်း၌အင်အားပြန်ဖြည့်ခဲ့သည်ထို့နောက်ဇွန်16ရက်နေ့တွင်ခြေလင်းတက်ရင်အမှတ်၈ပြည်အောင်စုလမ်းမကြီးတလျှောက်အခြေချလှုပ်ရှားသည့်အကြမ်းဖက်ဗမာစစ်ကောင်စီတက်ရင်3ရင်းနှင့်ပူးပေါင်းကာအင်အား200ခန့်နှင့်ကြောက်လုံးကြီးစခန်းသို့စစ်ကြောင်းပြန်ထိုးတက်လာသည့်အတွက်လမ်းတလျှောက်တွင်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တော်လှန်ရေးပူးပေါင်းတပ်တို့နှင့်တိုက်ပွဲဖြစ်ပွားခဲ့သေးသည်အဆိုပါမိုးကားဖို့အကြမ်းဖက်ဗမာစစ်ကောင်စီတပ်စခန်းခြေလင်းတက်ရင်ခလာရ224တက်မှအင်အား20ဝန်းကျင်ခန့်သာရှိကပြီးခဲ့သည့်တပတ်ကျော်ကလေးကစခန်းမှဆုတ်ခွာပြီးမောတောင်တွင်အင်အားပြန်ဖြည့်နေခြင်းဖြစ်သည်ဟုပိတ်ထားဝယ်ခရိုင်ဥက္ကဋ္ဌဘရိုဆော့ဖလိုဆိုးဝင်းကပြောသည်အဲ့ဒီမှာရိတ်ခါပိုးဆောင်တာတွေခက်ခဲလာတယ်သူတို့ကိုရိတ်ခါပိုးတာတွေမရှိတော့မောတောင်မှာပြန်ဆုတ်လိုက်တာအင်အားနည်းလာတာလည်းပါတယ်သွာလာရေးခတ်တာလည်းပါတယ်နောက်တစ်ခါကကြည်ရတာသူတို့အတွက်အရေးကြီးတဲ့စခန်းမဟုတ်တာလည်းပါမယ်ပြီးတော့သူတို့တက်အင်အားပြန့်တဲ့အပေါ်အင်အားများဖို့ပြန်စုတာလည်းဖြစ်မယ်ဟုပြောသည်ကရင်ပြည်နယ်တန်တောင်တောင်ငူမြို့နယ်နှင့်ပဲခူးတိုင်းတောင်ငူခရိုင်ထန်းတပင်မြို့နယ်တို့မှကျေးရွာအချို့တွင်တိုက်ပွဲဖြစ်ပွားမည်ဖြစ်သဖြင့်ဘေးလွရာပြောင်းရွှေ့နေထိုင်ကြရန်ဒေသခံများပြောင်းရွှေ့နေကြကြောင်းဒေသတွင်သတင်းအရေးမြင့်များအရသိရသည်တနင်္လာနေ့ကနေဗုဒ္ဓဟူးနေ့အထိသုံးရက်ဖွင့်ပေးလိုက်တဲ့တဲစရာရှိတာတဲဖို့ဆိုပြီးအရင်ကလေးကအဲ့ဒီတပြေညွန့်စရဲ့ကြီးလန်းကိုပိတ်ထားတာတပြေညွန့်မှာတော့ရဲစခန်းရှိတယ်ဘယ်အဖွဲ့ကရွှေခိုင်းတာလဲဆိုတာမသိရဘူးဟုဆိုသည်တန်တောင်ကြီးမြို့နယ်တပြေညွန့်ကျေးရွာထန်းတပင်မြို့နယ်ကြောက်ကြီးပေါက်မင်းဖလန်တလန်းအိုင်ဘုံမတီအစရှိသည့်ကျေးရွာမှပြည်သူများတိုက်ပွဲဖြစ်ပွားမိဖြစ်သဖြင့်ဇူလိုင်လ22ရက်နေ့မှစ၍ပြောင်းရွှေ့ကြရန်ဟုအချို့ကျေးရွာမှဒေသခံများမှတောင်ငူမြို့ပေါ်နှင့်ဘေးလွတ်ကင်းနိုင်မည့်နေရာများသို့ပြောင်းရွှေ့နေကြသည်ဟုတပြေညွန့်ရွာမှပြောင်းရွှေ့လာသောမိသားစုနှင့်နီးစပ်သူအမျိုးသားတဦးကပြောသည်ထို့အတူတန်တောင်ကြီးမြို့နယ်တပြေညွန့်ကျေးရွာသည်လည်း2023ခုနှစ်မတ်လပိုင်းကရွာနီးအကြမ်းဖက်ဗမာစစ်ကောင်စီနှင့်တော်လှန်ရေးတပ်များတိုက်ပွဲဖြစ်ပွားပြီးနောက်အကြမ်းဖက်ဗမာစစ်တပ်မှရွာအတွင်လက်နက်ကြီးပစ်ခတ်မှုများလှုပ်ဆောင်လာခြင်းနှင့်နေမိုင်းများကြောင့်ထိခိုက်ဒေဆုံးမှုများရှိလာသဖြင့်ရွာသားအများစုနေရဲဆွန့်ခွာနေထိုင်ရသောကျေးရွာလည်းဖြစ်သည်၃ရက်အတွင်းမှဒါမှမဟုတ်9ရက်အဲ့ဒီအတွင်းမှာရွှေ့ပေးဖို့ဆိုပြီးပြောတယ်လို့ဇယက်ကြီးကိုရောက်နေတဲ့မိသားစုကပြောတာရွာသားတချို့ကတော့ရွှေ့ခိုင်းတဲ့သတင်းကြားပြီးရွှေ့ကြတယ်သူတို့ကတနေရတဲ့အတီးကျရွှေ့တာတော့မဟုတ်ဘူးအဆိုပါမျိုးသားကပြောသည် KNU ထိန်းချုပ်နယ်မြေတပ်မဟာနှစ်တောင်ငူခရိုင်အတွင်းရှိသည့်အဆိုပါဘုံမတီတရက်တန်းကျွဲလန်းစသည့်ကျေးရွာ၃ရွာတွင်ပြီးခဲ့သည့်2023ခုနှစ်ပိုင်းကအကြမ်းဖက်ဗမာစစ်ကောင်စီမှလေကြောင်းတိုက်ခိုက်မှုနှင့်လက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံများထိခိုက်ဒေဆုံးပြီးနေရဲဆွန့်ခွာရှောင်တိမ်ရမှုဖြစ်ပွားခဲ့သည်
အကျန်းဖက်ဗမာစစ်ကောင်စီသည်ကြောက်ကြီးပေါက်ကျေးရွာမှဒေသခံပြည်သူအချို့မှတိုက်ပွဲကြောင့်ရွှေ့ပြောင်းခိုင်းသည့်တရင်ကိုမသိရှိရကြောင်းနှင့်လက်ရှိကျေးရွာအတွင်းမြည်သည့်ဒေသခံမှရွှေ့ပြောင်းခြင်းမရှိကြကြောင်းသိရပြီးတောင်ငူမြို့သို့ပြောင်းရွှေ့လာသူများအားမြို့အခြေဆိုင်ပရဟိတအဖွဲ့ကလက်ခံအကူအညီပေးနေကြောင်းလည်းထိုအဖွဲ့ထံမှသိရသည်ထို့ပြင်ပြောင်းရွှေ့ကြမည်သူများအတွက်ယခင်ကလေးကသွာလာခွင့်ပိတ်ပင်ထားသောဇရက်ကြီးတပြေညွန့်ကားလမ်းကိုယာယီဖွင့်ပေး၍ပစ္စည်းတည်ယူခွင့်ပေးထားသည်ဟုလည်းနောက်ထပ်ဇရက်ကြီးဒေသခံမျိုးသားကပြောသည်